ိုင်ပေးခြင်းအပြင်ကူညီဖို့ပြည်တော်ရခိုင်ပါတယ်ဟုတ်ပြီဘုရားလေးသုံးချောက်ပြည်စင်နိုင်ရေးအတွက်ပြည်သူလူထုတို့ခေါ်ပြောပေးပါရန်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ဟာလေးစားပါဖြစ်ပါပါတယ်ဘုရားရေဒီလူလူစီဝေဝေယူလာရောက်ပြီးတော့အားပေးတဲ့ပေးတာအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးပါတယ်ဒီနေ့ကျမတို့ဒီပွဲမှာဘာအတွက်လဲဆိုတော့တူတူပြောရင်ကျမတို့နိုင်ငံရဲ့အနာဂတ်ဖြစ်ပါတယ်။ဒီတိုင်းနိုင်ငံတနိုင်ငံရဲ့အနာဂတ်ကိုစဉ်းစားပြီးဆိုလို့ရှိရင်အားလုံးရဲ့စိတ်ထဲမှာအားလုံးရဲ့ခေါင်းထဲမှာဘယ်လိုနိုင်ငံဖြစ်စေချင်လဲဆိုတဲ့အမြင်တစ်ခုတော့ရှိဖို့လိုပါတယ်။ဒါကြောင့်မို့ကျမတို့ရဲ့ပြည်သူလူထုအားလုံးကိုဒါလေးလေးနဲ့စဉ်းစားစီမှာလဲ။ကျမတို့နိုင်ငံကိုဘယ်လိုနိုင်ငံမျိုးဖြစ်စေချင်လဲဆိုတော့စဉ်းစားမှာပါ။ကျမတို့ခဏခဏပြောပါလေဒီနိုင်ငံဟာတိုင်းတိုင်းမျိုးပေါင်းစုံနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုတစ်ခုဖြစ်တဲ့စစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုငြိမ်းချမ်းပြီးတော့ညီညွတ်တဲ့ဒီမိုကရေစီပြည်ထောင်စုတစ်ခုဖြစ်မှသာမြင်တယ်ကျမတို့ဟာတာယာဝါပြောဖွင့်ပြတဲ့နိုင်ငံတစ်ခုဖြစ်နိုင်ပါတယ်အဲ့တော့ဒီလိုကိစ္စဖြစ်ဖို့အတွက်ကျမတို့နိုင်ငံရဲ့အနာဂတ်ကိုဘယ်လိုတည်ဆောက်မလဲဆိုတာဟာကျမတို့ပြည်သူလူထုကနေပြီးတော့နောက်ဆုံးကြတော့ဆုံးဖြတ်မှာပြည်သူလူထုကဆုံးဖြတ်မှာကိုလိုချင်တဲ့နိုင်ငံမျိုးပဲနောက်ဆုံးကြတော့ကိုရအောင်လုပ်ယူရမှာပါဘယ်ဖွဲ့စည်းပုံမှာအားကိုးနေလည်းမရပါဘူးဘယ်ပုဂ္ဂိုလ်မှလည်းအားကိုးနေလည်းမရပါဘူးကျမတို့ပြည်သူလူထုအားလုံးဟာကိုယ့်ကိုယ်ကိုအားကိုးတဲ့စိတ်နဲ့ဆက်ပြီးတော့လုပ်သွားမှာဖြစ်ပါတယ်ကျမတို့အခုဒီမိုကရေစီရရှိရေးအတွက်လှူရှားခဲ့တာဆိုလို့ရှိလို့ရှိရင်အနည်း30နီးပါးရှိသွားပါတယ်ဒီနေ့အနည်း30နီးပါးမှာမျိုးမျိုးနဲ့ကျမတို့ဖြတ်ကျော်ခဲ့ရပါတယ်။အဲ့တော့ဒီမိုကရေစီရပြီလားဆိုတော့မရသေးပါဘူးလို့ပဲကျမတို့ပြောရမှာ။ဒါနဲ့ပတ်သက်လို့ဆိုလို့ရှိရင်တချို့ကဒီမိုကရေစီလမ်းကြောင်းပေါ်မှာမရှောင်နေကြပါလေ။ပြန်ပြီးတော့လက်ရအကြောင်းလည်းဘာမှမရှိပါဘူး။တကယ်ကိုအားလုံးကနေပြီးတော့အားရနိုင်ပါတယ်။အားလုံးကနေပြီးတော့ဒီကိစ္စနဲ့ပတ်သက်လို့ယုံကြည်နိုင်ပါတယ်လို့ပြောနေပါတယ်။ပြေကျမကတော့ရှင်းရှင်းပဲပြောမယ်ဒီလောက်တောင်ယုံကြည်စေခြင်းလို့ရှိလို့ရှိရင်ယုံကြည်မှုကိုတည်ဆောက်ဖို့အဓိကဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရို့ဘာဖြစ်လို့မလိုလားလဲဆိုတာဒီနိုင်ငံတကာနိုင်ငံရဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာသူစကားတေချာမလေးလာပါတေချာစစ်တော့အခြေခံမှာနိုင်ငံရဲ့အခြေခံဖြစ်ရပါအခြေခံဟာခိုင်မာမှအခြေခံဟာမှန်ကန်မှနိုင်ငံကလည်းခိုင်မာပြီးတော့မှန်ကန်ကန်နဲ့ရပ်တည်နိုင်မှာဖြစ်ပါတယ်။ဒီတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ကိုစပြီးတော့ထူထောင်ခဲ့တဲ့1988ခုနှစ်ကတည်းကအမျိုးသားရင်ကြားစည်ရေးကိုဒီမှာလူရှေ့တန်းတည်ပြီးပြောခဲ့ပါတယ်။ဒီအမျိုးသားရင်ကြားစည်ရေးဆိုတာလည်းအခုဆက်ပြီးလုပ်သွားမယ်ကိစ္စပဲ။ဒီတော့နိုင်ငံအတွင်းမှာညီညွတ်မှုမရှိလို့ရှိလို့ရှိရင်ဒီနိုင်ငံဟာတွတ်တက်နိုင်မှာမဟုတ်ပါဘူး။ဒါတော့ထွေထွေထူးထူးကျမရှင်းပြနေစမ်းမလိုပါဘူးကျမတို့ပြည်သူအားလုံးနားလည်ပြီးတာဖြစ်ပါလေဒီတော့ညီညွတ်ရေးအတွက်ကဲအခြေခံဟာစိုးစိုးရလေအမေခွန်းလည်းပြောပါတဲ့အတိုင်းပဲညီညွတ်ရေးအတွက်အခြေခံတစ်ခုဟာဓာတ်တူညီများမှုဖြစ်ပါလေဒါကျမတို့တိုင်းရင်းသားတွေအားလုံးပြောတဲ့ကိစ္စပါဒီနိုင်ငံမှာဓာတ်တူညီများမှုရှိမှစစ်မှန်တဲ့ပြည်ထောင်စုတစ်ခုဖြစ်နိုင်တယ်ဒီတော့ဓာတ်တူညီများမှုဆိုတာဘယ်အစားအလဲဒီနိုင်ငံရဲ့အခြေခံရဲ့ဖွဲ့စည်းဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေရည်တော့စအောင်မှာဖြစ်ပါတယ်အခုဖွဲ့စည်းပုံအခြေခံဥပဒေရဆိုလို့ရှိရင်ကျမတို့တမန်အယတ္တပြည်သူတွေနဲ့တက်မတော်သားများကြားမှာခွဲခြားထားတဲ့ဓာတ်တူညီများမှုမရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်သွားတယ်ဒီလိုခွဲခြားထားတာဟာဘယ်သူ့ပုံမှာအကျိုးမပြုပါဘူးနိုင်ငံကလည်းအကျိုးမပြုပါဘူးတက်မတော်ကလည်းအကျိုးမပြုပါဘူးဒီဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ရေးဆိုတာကျမတို့ဖွဲ့အနေနဲ့ဒီဇိုင်းမမဆုတ်ကန်ခဲ့တဲ့ဘုံကိုဖြစ်ပါတယ်။2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုကြတဲ့ကျမတို့ကောက်ွက်ခဲ့တယ်။
အတိမပြုတ်ပင်ကလေးမပြုတ်ပင်ကလေးကဒီဖွဲ့စည်းပုံအခြေခံဥပဒေညီလာခံလုံလုံပုံလုံနည်းတွေကိုကျမတို့ကန့်ကွက်ကြခဲ့တယ်တရားဝင်ကျမတို့ကန့်ကွက်ခဲ့ပါတယ်အဲ့ဒီအချိန်တုန်းကဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့ကန့်ကွက်တဲ့သူများအတွက်အများကြီးအန္တရာယ်ရှိတယ်ဆိုပြီးတော့အားလုံးကလည်းယုံကြည်နေတဲ့အချိန်မှာတော့မှကျမတို့ဘာဖြစ်လို့လဲဆိုတော့နိုင်ငံရဲ့အနာဂတ်အတွက်ပါဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့တော့ကျမတို့နိုင်ငံရဲ့အနာဂတ်ဟာကောင်းနိုင်မှာမဟုတ်ဘူးဆိုတော့ကျမတို့သိထားလို့အစဉ်တစိုက်ကန့်ကွက်ခဲ့တာဖြစ်ပါတယ်။မကောင်းချင်မှဒီဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုခဲ့တဲ့လူမှုစန္ဒခံယူပွဲကိုလည်းကျမတို့ကန့်ကွက်ခဲ့ပါလေ။ကျမတို့အသိမှမပြုခဲ့ပါဘူး။အဲ့ဒီတော့ကောင်းတဲ့တရားခိုင်ဆုံးနဲ့ပြည်သူလူထုကနေပြီးတော့သဘောတူခဲ့တယ်လို့ပြောရတယ်တော့ပြောရလိုက်တာလို့ပဲကျွန်တော်ပြောတယ်ဒီမှာဒီလိုပြောတာကျွန်တော်စိတ်တော့ရှက်ဖြစ်တယ်စိတ်တော့ရှက်ဖြစ်တယ်ဆိုတာဟာဒီလိုကြောင်းတော့မဟုတ်တဲ့ကိစ္စတော့ဟုတ်ပါတယ်လို့ပြောရလို့ရှိလို့ရှိရင်ကျွန်တော်နိုင်ငံရဲ့အနာဂတ်အတွက်သိပြီးကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ကျွန်တော်ပြောနေတယ်ကြအားလုံးကျမပြည်သူပြည်သားဆိုလို့ရှိရင်တော့ပြည်သူပြည်သားဆိုတာတတ်မတော်မပါလို့လည်းမခွဲကြဘူးအစိုးရမပါလို့လည်းမခွဲကြဘူးပြည်သူပြည်သားဆိုတာအားလုံးပဲကျမတို့ပြည်သူပြည်သားများအားလုံးဟာအဖြစ်ကိုအဖြစ်တိုင်းရင်ဆိုင်ရဲတဲ့တတိရှိရမယ်ဒီလိုတတိမရှိလို့ကျမတို့ထုတ်တဲ့နေမှာမဟုတ်ပါဘူးပြောဒီဖွဲ့စည်းပုံအခြေခံဥပဒေကိုဘာဖြစ်လို့ဒီလောက်တောင်မှဖက်တွယ်နေကြတာလဲလို့ကျမကလည်းမေးခွန်းထုတ်ချင်တယ်ကျောင်းမဘက်ကလို့အများနဲ့တရားပါလေပြောကြပါလေကျမတို့ပုံပွင့်နေနေမဲ့ဒါဝေဆွေးနေနေတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုဒီအတိုင်းရေးဆွဲထားတာဟာယုံကြည်မှုမရှိလို့လို့ကျမပြောချင်တယ်အဲ့ဒါလည်းရှိတယ်ဟာယုံကြည်မှုမရှိလို့ဆိုတာဘာကိုပြောတာလဲပြည်သူနဲ့တံပတော်ရာမှာယုံကြည်မှုမရှိဘူးတံပတော်လည်းပြည်သူကိုမယုံဘူးပြည်သူကလည်းတံပတော်ကိုမယုံဘူးမဟုတ်ရလေအချို့ပုံပုံများဟာမိမိရဲ့အနာဂတ်အတွက်အယုံကြည်မှုမရှိကြဘူး။ဒီမှာယုံကြည်မှုမရှိတော့ဖွဲ့စည်းပုံအခြေခံဥပဒေကိုအကာအကွယ်တစ်ခုအနေနဲ့ထားတယ်လို့ကျွန်တော်မြင်ပါတယ်။ဒီတော့ဘယ်လိုလဲဒီလိုထားကြမလို့စိုးရင်ကြောင်းကြောင်းမှုတွေမရှိပါနဲ့။ပတ်တိရှိရှိနဲ့အတူကျွန်တော်တို့ရှေ့ကိုဆက်ပြီးသွားကြဆိုအတူဆိုတာအတူပါကျွန်တော်တို့ခွဲခြားပြီးတော့ပြောတာမဟုတ်ပါဘူး။ကျမတို့လည်းပြည်သူကြားမှာကျမတို့ကိုယ်တော်စီစဉ်နေတဲ့လုံးဝမရှိပါဘူး။ဒါကြောင့်အခုဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်လိုပုံစံနဲ့ပြင်ဆင်ကျင်လဲဆိုတော့ဒီဇိုင်းကမှကျမတို့ပြောပြခဲ့ပါတယ်။တရားဥပဒေဘောင်အတွင်းကလွတ်တော်နည်းနဲ့ကျမတို့ပြင်ကျင်တယ်။ဒီမှာဘာဖြစ်လို့ဒီလိုပြောလဲဆိုတော့ကျမတို့နိုင်ငံမှာတရားဥပဒေစိုးမိုးရေးဆိုတာရှိနေကျင်တယ်။တရားဥပဒေစိုးမိုးရေးမရှိလို့ရတော့ဒီနိုင်ငံကနိုင်ငံသူနိုင်ငံသားတွေအတွက်လုံခြုံမှုဆိုတာရှိမှာမဟုတ်ဘူး။တရားဥပဒေစိုးမိုးရေးဖြစ်နေတယ်။မဟုတ်ဘူးကျမတို့ရဲ့နိုင်ငံကိုအစ်စ်မြင့်မြင့်နိုင်ငံရေးလုပ်တဲ့နိုင်ငံဖြစ်စေချင်တယ်။နိုင်ငံရေးဆိုတာအမျိုးမျိုးရှိရမှာအင်တာမအောက်တိုင်းကြတဲ့နိုင်ငံရေးမျိုးလည်းရှိတယ်။ဒါကျမတို့ကအောက်တိုင်းကြတဲ့နိုင်ငံရေးနဲ့သွားတဲ့နိုင်ငံမျိုးမဖြစ်စေချင်ဘူး။အစ်စ်မြင့်မြင့်တကယ်အစ်စ်မြင့်တဲ့ဂုဏ်သိက္ခာရှိတဲ့နိုင်ငံရေးကိုနာလေပြီးတော့မမောတဲ့ပြည်သူတွေနဲ့ထူထောင်စားတဲ့ထူထောင်ထားတဲ့နိုင်ငံဖြစ်စေချင်ပါလေ။ဒါကြောင့်ကျမကလွတ်တော်အတွင်းကနေပြီးတော့ပြင်ဆင်ခြင်းနဲ့လို့ပြောတာ။တကယ်ဆိုလို့ရှိရင်ဒီလွတ်တော်ကလည်းဒီဖွဲ့စည်းပုံအခြေခံအရာပေါ်ပေါက်လာတဲ့လွတ်တော်ပါပဲ။ဘိုးဘညာလည်းကျမတို့ကဘယ်တော့မှတစ်ခေတ်ဆောင်နေမစင်စားဘူး။ဒီမိုကရေစီရဲ့အနှစ်သာရတစ်ခုကဘာလဲဆိုတော့မတူညီတဲ့သဘောတရားတွေရှိလို့ရှိလို့ရှိရင်ဆွေးနွေးပြီးတော့ညီနိုင်နိုင်တဲ့အရေးချင်းတွေကြွားလို့မွေးထုတ်ရမယ်ဒီလိုဆွေးနွေးပြီးတော့ညီနိုင်တာနိုင်မှသာလေပြည်သူတွေမနာဘဲနဲ့ကျမတို့လိုအပ်တဲ့အပြောင်းအလဲတွေကိုလုပ်နိုင်မှာဖြစ်ပါတယ်။ကြောင့်ကျမတို့အခုဒီလိုပြည်သူဇီဝေးလုပ်တယ်ဆိုတာလွတ်တော်ပြင်ပကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့ကြိုးစားနေကြတာလားဆိုပြီးအချို့ကမေးခွန်းထုတ်ပါတယ်။အဲ့လိုမဟုတ်ပါဘူး။ကျမတို့လွတ်တော်အတွင်းကနေပြီးတော့ကျမတို့ပြင်သွားစေခြင်းနဲ့ဘောတော်များလည်းဒီလွတ်တော်ထဲမှာရောက်နေတဲ့ကိုယ်စလဲတွေကပြည်သူလူထုကတင်မြောက်လိုက်တယ်အဲ့လိုပြောတာပဲเนาะဟုတ်ဟုတ်တော့ဒီမှာမဟုတ်ဘူးအဲ့လိုပြည်သူလူထုကတင်မြ
တတ်နေတော့ဖြစ်ပြီးပြည်သူရဲ့ဆန္ဒပြည်သူရဲ့ပါဝင်ပတ်သက်မှုကိုတော့ကျမတို့ဘေးဖယ်ထားလို့မရဘူး။ဒါကြောင့်မလို့လွတ်တော်ဆိုတာဟာပြည်သူကနေပြီးတော့ထုတ်ဖော်ပေးလိုက်တာပဲ။အဲ့ဒါထုတ်ဖော်ဖို့ထုတ်ဖော်မြည်ရတော့အစ်စ်နေရတော့မျိုးမျိုးပေါ့နော်။အဲ့ဒါလည်းထားလိုက်ပါနောက်မှကျမတို့ပြန်သွားပါမယ်။အဲ့တော့ကျမတို့ပြည်သူလူထုကနေပြီးတော့အခုလွတ်တော်အတွင်းကနေပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးကိုဝိုင်းဝန်းပြီးတော့ကျမတို့ကိုကူညီပေးစေခြင်းနဲ့ထောက်ခံပေးစေခြင်းနဲ့ရေရှည်ကိုကြည့်ပါရေထိုးကိုကြည့်ပါနဲ့ကျမတို့နိုင်ငံရဲ့ရှေ့ရေးဟာအများကြီးကြောင်းမှာပါဒီကဘာတည်တွေ့ဒီနိုင်ငံဟာရှေ့နေမှာပါအဲ့တော့ဒီကဘာတည်တွေ့ရှိနေရမယ်ဒီနိုင်ငံကိုသိခါရှိရှိနေပဲတည်နေတယ်အခုကျမတို့ရဲ့ပြည်သူပြည်သားတွေဟာနိုင်ငံရေးအရာရင့်ကျက်ဖို့အချိန်ရောက်လာပါလေနိုင်ငံရေးအရာနိုင်ငံရေးအရာရင့်ကျက်ဖို့အချိန်ရောက်လာပြီဆိုတော့သတ္တိရှိရှိနဲ့ပြောတဲ့ပြောလိုက်တာတွေကိုပြောပြီးတော့ဆွေးနွေးတဲ့နာတွေကိုဆွေးနွေးရပါလိမ့်မယ်တို့ကျမတို့ပြည်သူတွေကိုကျမအခုတော့မေတ္တာရခံကြပါလေမလ26ရက်နေ့လောကလွတ်တော်ထဲမှာသမလာဤဥသိစိတ်ပြောသွားတဲ့နေုံကိုလေ့လာကြပါလေ့လာမယ်ဒါပြည်သူတွေရဲ့တာဝန်အဲ့ဒီတော့မှအကြောင်းနဲ့လည်းသိရပါလိမ့်မယ်လေ့လာမှအကြောင်းသိမှာပါဒီတော့အဲ့ဒီအချိန်မှဆိုလို့ရှိရင်ဖွဲ့စည်းဒီဖွဲ့စည်းပုံအခြေခံဥပဒေကိုဆက်လက်ပြီးတော့တည်စေခြင်းနဲ့သဘောတရားတွေပါတယ်လို့ကျွန်မမြင်ပါတယ်ဒါနဲ့ဒီလိုအနေနဲ့ကိုယ်တိုင်းလေ့လာနေလာပါအခုကျမတို့နိုင်ငံမှာဆိုလို့ရှိရင်ဘာပြဿနာဖြစ်နေလဲဆိုတော့အစိုးရများအာဏာရှိတဲ့သူများအာဏာရှိတဲ့အဖွဲ့အစည်းများတွေကိုတချို့ကြတော့လုံးဝမဝေဖန်ရဲကြဘူးမပြောရဲကြဘူးတချို့ကြတော့အစိုးရပဲပြောလိုက်လို့ရှိလို့ရှိရင်ရင့်ရင်တည်တည်ပြောတယ်ကျမတို့ဒီလိုလုပ်ဆရာမလို့ရည်စီမပရိပဒါပေါ့နော်ကျမတို့ဟာဝေဖန်တဲ့နာကိုဝေဖန်ရမယ်သတ္တိရှိရှိနဲ့ပွင့်ပွင့်လင်းလင်းဝေဖန်ရမယ်တို့တော်ညာတဲ့တိတ်ခါရှိရှိနဲ့အဆင့်ရှိရှိနဲ့လည်းဝေဘာမှာလို့ကျမကလည်းတိုက်တွန်းနေပါဘူး။ကိုယ့်ရဲ့ပြန်ဘက်ကဖြစ်ဖြစ်ကိုယ့်ရံဘက်လို့တတ်မှတ်တဲ့သူကိုပဲဖြစ်ဖြစ်တောင်းမှာတိတ်ခါရှိရှိနဲ့အဆင့်မြင့်မြင့်နဲ့ဝေဘာမှုဟာအရေးကြီးပါလေ။လို့လို့ရှင်ကိုယ့်တိတ်ခါကြသွားမှာပါသူတိတ်ခါကြမှာမဟုတ်ပါဘူး။ဒီလိုဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်းချင်းကျင်းရခြင်းမပြင်းချင်းတဲ့ကိစ္စဟာအဓိကဘာလဲဆိုတော့အခုတော့ကျွန်မခဏခဏကြားနေတာဘာလဲဆိုဒီနိုင်ငံရဲ့တည်ငြိမ်ရေးအတွက်ဒီနိုင်ငံရဲ့တည်ငြိမ်ရေးအတွက်ဒီဖွဲ့စည်းပုံအခြေခံဥပဒေကိုဆက်ပြီးတော့ထိမ့်သိမ်းထားရမယ်ဆိုတဲ့ဟာတွေလည်းပါတယ်နောက်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာတချို့တည်းနေကျင်းလာအောင်ဥပမာအဖြစ်တိုင်းများပြည်နယ်များမှာကျင်းလာအောင်တချို့ဟာလေးတွေတော့ပြင်ပမယ်ဆိုတဲ့ဟာတွေပါပါတယ်ကျွန်မအဲ့ဒါမျိုးမကြိုက်ဘူးဟိုလုံးမပြနဲ့မလုံးချင်နဲ့မပြင်းရင်လည်းမပြင်းချင်ဘူးလို့ပြောအဲ့တော့ဒီကအဓိကကြတဲ့ကိစ္စတွေရောမပြင်းမဲနဲ့ကျမတို့ကြားမှာစိတ်ဝင်းခွဲအောင်လို့ဟိုဟာလေးပြင်းမဲမဲ့ဒီဟာလေးပြင်းမဲမဲ့လို့လုပ်တာတိုင်းပြည်ပေါ်မှာစိန်နာမဲ့တယ်လို့ကျမတို့ပြောတယ်ဒါမှကျမတို့နဲ့တိုင်းရင်းသားတွေကြားမှာလည်းစိတ်ဝင်းခွဲအောင်လုပ်တယ်လို့ကျမတို့ယုံကြည်တယ်ဟုတ်ပါတယ်ဘာဖြစ်လဲဆိုတော့အခုပြောနေတဲ့စကားတွေထဲမှာပေါ့နော်တချို့ကနေပြီးတော့ဒါအထင်မကျောင်းရက်ကြောင့်အထင်မြင်လွဲအောင်အခု436ကိုပြင်ကျင်လာတော့59ကိုပြင်ကျင်လာလို့ဆိုတာကဗမာတွေကဗမာတွေအတွက်လုပ်နေတာအဲဒါဒါရက်ပုံပြီးပြောလိုက်မယ်ဆိုရင်မြို့သားဒီမိုကရေစီဖွဲ့ချုပ်က2010ကရွေးကောက်ပွဲနိုင်ငံတော်လုပ်နေတာအဲ့လိုပြောတာတွေရှိတယ်ဒါတိုင်းသားတွေရဲ့အရေးမပါဘူးတိုင်းသားတွေမဲ့တော့လက်မကြည့်ဘူးဒီလိုသွေးခွဲတဲ့စကားတွေပြောနေတာကိုကျမတို့အများကြီးသတိထားပါဘာဖြစ်လို့လဲဆိုတော့ကျမတို့တိုင်းရင်းသားတွေကဘာလိုချင်လဲစစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုလိုချင်တယ်စစ်မှန်တဲ့ဒီမိုကရေစီပြည်ထောင်စုဆိုတာဖက်ဒရယ်မူကိုအခြေခံတဲ့ပြည်ထောင်စုဒီဖက်ဒရယ်မူနဲ့ပတ်သက်လို့ကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒဇိုင်းမမတာဝယ်ခဲ့တယ်ဒီဟာကိုထောက်ခံခဲ့တယ်အဲ့ဒီတော့ဆိုလို့ရှိရင်ဖက်ဒရယ်ဆိုတဲ့စကားကိုပြောရင်ပဲရာဇဝတ်မှုလို့အာနာပိုင်များကြည့်နေတဲ့အချိန်မှာတော့ကျမတို့လုံးဝမလျှော့ခဲ့ဘူး။ဘယ်လိုဆိုတာကျမတို့ပြောခဲ့တယ်။ပြောကျမတို့အနေနဲ့တိုင်းရင်းသားများရဲ့ညှော်မှန်းချက်များတိုင်းရင်းသားများရဲ့အိမ်မက်များကိုကျမတို့နားလည်တယ်။ကျမတို့အားလုံးအိမ်မက်ကတူတူပဲ
လုံလုံချုံချုံအေးချမ်းချမ်းနဲ့ကျတော့နေချင်းကြတယ်ဒါလူသားများအားလုံးရဲ့အိမ်မက်ကတူတူကြီးပဲဒီတိုင်းနိုင်ငံမှာနေတဲ့ကျွန်တော်တို့အားလုံးပါလေအေးချမ်းချမ်းလုံလုံချုံချုံလွတ်လွတ်လပ်လပ်နေချင်းကြတယ်ပြောကျွန်မမကြခဏပြောပါလေဒီမိုကရေစီရဲ့အနှစ်သာရဆိုတာလွတ်လပ်မှုနဲ့လုံခြုံမှုကိုချိန်ဝေရှာမြင်မြင်နဲ့အောင်လို့လုပ်ပေးရမယ်ဒီလိုရလွတ်လပ်မှုနဲ့လုံလုံလောက်လောက်ရှိရမယ်လုံခြုံမှုလည်းရှိရမယ်လုံခြုံမှုမရှိတော့အားလုံးကကိုလွတ်ချင်တာလွတ်ပြေဆိုရတယ်ဒါဒီမိုကရေစီမဟုတ်ဘူးဒါပြတ်လုံခြုံမှုကိုအကြောင်းပြပြီးတော့ပြည်သူတွေရဲ့လွတ်လပ်ခွင့်တွေအားလုံးကိုပိတ်ထားတယ်ဒီမိုကရေစီမဟုတ်ဘူးဒါကြောင့်ဒီမှာလို့ဘုံလို့အချက်ပေါ်လာဒီမှာလို့လူသားရဲ့အိမ်မက်တွေဟာကြောက်နေတဲ့တိတ်မကွာကြပါဘူးဒီအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့ဆိုတာကျမတို့အားလုံးတူတူလုပ်ကြရမှာဖြစ်ပါတယ်ဒီတော့ဒီလိုကျမတို့အချင်းချင်းတွေးပွဲအောင်လို့ဒီလို4-6ကိုပြင်ကျင်တာဟာမြမာတွေအတွက်ပဲဖြစ်တယ်မြို့သားဒီမိုကရေစီဖွဲ့ချုပ်အတွက်ပဲဖြစ်တယ်ဆိုလို့ပြောလို့ရှိလို့ရှိရင်အဲ့လိုပြောတဲ့လူတွေကပြင်လို့ရှိလို့ရှိရင်မြို့သားဒီမိုကရေစီဖွဲ့ချုပ်ကတော့ရွေးကောက်ပွဲနိုင်တော့မှာပဲလို့တွက်ထားပြလာမယ်ဒီပါတယ်အဲ့လိုဆိုလို့ရှိရင်မာမဆုံးဒီလိုကြွလို့ဖြစ်ဘူး4-6ကိုဘာကဘာကြောင့်ပြင်ဖို့လိုလဲဆိုတာကိုဦးဝင်းမြင့်ဒီဆရာရှင်းပြသွားပါတယ်ဒီ4-6ကိုပြင်ခြင်းအပြင်ကျမတို့နိုင်ငံအတွက်ဘယ်လောက်တိုးတက်နိုင်လဲဆိုတာအဓိကတပ်မတော်သားတွေကိုကျွန်တော်စဉ်းစားနေမှာ4-6ဟာတပ်မတော်သားတွေကိုအထူးအခွင့်အရေးပေးထားတဲ့ပုံမှာဖြစ်ပါတယ်ဒီလိုလည်းပြောရမှာပဲရှင်းရှင်းလင်းလင်းဆိုရင်ဘာဖြစ်လို့လဲဆိုတော့ဒီ4-6အရာဆိုလို့ရှိရင်တပ်မတော်သားတွေရဲ့သဘောတူညီချက်မရှိဘဲနဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေကအဓိကပုံမှန်တွေကိုကျမတို့ပြင်လို့ဒီတပ်မတော်သားတွေကိုကျမတို့မှမေတ္တာရခံနေတာပဲစဉ်းစားကြည့်ပါတခြားပြည်သူပြည်သားတွေလည်းပို့ပြီးတော့အခွင့်အရေးရနေတာဟာတကယ်ပဲဝိသားစရာကိစ္စဟုတ်ရဲ့လားဆိုတာစဉ်းစားကြည့်ဟောဘေးရလူတွေရဲ့ကိုယ်ကနေပြီးတော့အာနာကြောင့်ဟိုလက်နဲ့အာနာကြောင့်ပေါ့နော်နောက်ဆုံးလာကျမဒီလိုမပြောချင်မယ်လေတပ်များရဲ့စစ်တပ်များရဲ့အဓိကအင်အားဟာလက်နဲ့ပါတယ်အဲ့တော့လက်နဲ့အာနာကြောင့်မလို့အထူးအခွင့်အရေးရတယ်ဆိုတာဟာတိတ်ခါရှိရဲ့လားတကုတ်အတွက်ကောင်းရဲ့လားဆိုကျမအများကြီးသိရတယ်ဒီကောင်ကောင်းနဲ့40-46လောက်မှာကျမနှစ်ကိုတိကျကျမမှတ်မိတော့ဘူးအဲ့ဒီတုန်းကဖေဖေတို့နဲ့ပေါ့နော်ဟိုမြမမလွတ်လွတ်မြမလွတ်ရလွတ်လာရင်းနဲ့ပတ်သက်လို့မြမတမတော်ရဲ့အနာဂတ်နဲ့ပတ်သက်လို့ဆွေးနွေးနေတဲ့အခါမှာမောက်တချင်ကဖေဖေကိုစားကြောင်ရေးမှုပါတယ်အဲ့ဒါလေးသူ့ကိုနိုင်ငံရေးလိုက်စားတဲ့လူတွေတော့ဖောက်ဖို့မှဖြစ်ပါတယ်ထပ်တူလို့ပြောတာတော့သူကဘယ်လိုပြောလဲဆိုတော့ဖေဖေကိုပြောချာချီလိုလူမျိုးဖြစ်ချင်တာဝဲလင်းတန်လိုလူမျိုးဖြစ်ချင်တာဆုံးဖြတ်တဲ့နဲ့ပြောချင်တာဟိုနိုင်ငံရေးသမားကြီးလှုပ်ချင်တာစစ်ဘိုလ်ချုပ်ကြီးလှုပ်ချင်တာဆုံးဖြတ်တဲ့နဲ့ဆိုတော့ဖေဖေကိုပြောပါတယ်အဲ့တော့ပြောတဲ့အခါကျတော့ဖေဖေရဲ့ပြန်ပြီးရေးတဲ့အခါမှာသူစားပြန်တဲ့စာထဲမှာဖားပါလဲဆိုတော့သူတက်မတော်ထဲမှာနေရတဲ့ဘဝကိုအင်တာမမြန်လို့တယ်အင်တာမမြန်လို့တယ်သူ့ရဲ့ဘောကသူ့ရဲ့သဘာဝနဲ့ကိုက်နေတယ်ပေါ့နော်ဘာဖြစ်လို့လဲဖေဖေကပြောတယ်ဆိုဖေဖေကအင်တာစီကန်ရှိတဲ့ပုံကိုစီကရှိရင်ဆုံးလို့ချင်တယ်စစ်စစ်ရဲ့နေတတ်တယ်နေရတာကိုအတန်းတူတူအားလုံးနဲ့စစ်စစ်ရဲ့နေရတာကိုဂုံယူတယ်အဲ့ဒီလိုစိတ်တတ်တည်ကြောင်းမလို့တပ်မတော်ထဲမှာတောင်းထားဆောင်ရတာအင်တာမြတ်လို့တယ်တပ်မတော်သားရဲ့ဘဝကိုမြတ်လို့တယ်သို့တော်များလည်းနိုင်ငံရေးလုပ်ဖို့ဒီနိုင်ငံရဲ့ကံကြမ္မာအတွက်လုတ်เสียတာဝင်နေရှိလို့တတ်ထည့်ရနေထွက်ပြီးနိုင်ငံရေးလုပ်မယ်ဆိုပြီးတော့ခါးလေးဆုံးဖြတ်ပြီးတော့စာရေးလိုက်တာပြပြသားသားပဲနိုင်ငံရဲ့လုပ်ချင်လို့ရှင်တတ်တဲ့အထွက်ခါပဲကြောက်ဒါကပညာဝင်လည်းပြတယ်ပတ်တိဝင်လည်းပြတယ်ကိုယ်ကိုယ်ကိုယုံကြည်မှုနဲ့ပြည်သူပေါ်မှာစေတနာထားတာကိုလည်းပြတယ်ကိုယ်ကိုယ်ကိုယ်ယုံကြည်လို့ရှင်လို့ရှင်ဘယ်အဖွဲ့အစည်းဘယ်အာဏာရဲ့အင်အားကိုမှအားကိုးရမလို့ပြည်သူလူထုရှိခက်ပြီးတော့ပြည်သူလူထုရဲ့အင်အားတောင်းကြည့်ပြည်သူလူထုရဲ့ထောက်ထားမှုရမယ်လို့ကိုယ့်ကိုယ်ကိုယုံကြည်လို့ရှိလို့ရှင်ဘယ်ဖွဲ့စည်းပုံအခြေခံဥပဒေအရမှာအထူးအခွင့်အရေးပေးထားကြမလို့ပါဘူးဟုတ်ပါရဲ့ဒီမှာတော့အနေနဲ့ဘာအထူးအခွင့်အရေးမှာ
ဖွဲ့စည်းပုံခြေကဥပဒေကပေးထားတာကိုမလိုချင်ဘူးပေးထားရင်တောင်းမှဒါကျမကိုစော်ကားတယ်လို့ကျမမြင်ပါကျမကတော့တောင်းမရလို့ကျမကိုအချင်းချင်းတွေပေးထားမှလားလို့ကျမပြန်မေးပါဒီတော့မာနကလေးရှိတာသမားနောက်ကလည်းမာနကလေးရှိတာသမားအထူးဖွဲ့ရဲ့မလိုချင်ပါနဲ့အထူးဖွဲ့ရဲ့လို့ချင်းနဲ့အထူးဖွဲ့ရဲ့လိုတယ်လို့ခင်ကလေးကကိုကကိုကိုကိုယုံကြည်မှုမရှိတာလို့ခမကြီးတို့ပြောတာအခုဒီဘက်ကြီးကိုချိန်ကအုပ်လေးပြုမြင်ကြောင်းရဲ့တောင်းလဲရဲ့အတွက်ပြည်သူလူထုကနေပြီးတော့လက်မှတ်ထိုးဆန္ဒပြုဖို့ကျမတို့စီစဉ်ပါတယ်ဒီလိုလက်မှတ်ထိုးဆန္ဒပြုဖို့စီစဉ်ရတဲ့အကြောင်းကစိုးစောကကျမပြောပြတာဒီအကြောင်းပေါ့နော်ကျမတို့ရဲ့အပြင်ပြည်သူရဲ့အင်အားနဲ့အတွင်းလွတ်တော်ရဲ့အင်အားဆိုတာကိုခွဲခြားချလို့မရဘူးဆက်နွယ်နေတယ်ပြည်သူရဲ့ကိုယ်စားလှယ်တွေရဲ့လွတ်တော်နဲ့အပြင်ကပြည်သူတွေနဲ့ကြားမှာရှိတဲ့ဆက်ဆံမှုကိုလည်းကျမတို့ဖော်ထုတ်ချင်လို့ဖြစ်ပါတယ်။နောက်ဒုတိယအကြောင်းကဘာလဲဆိုတော့ကျမတို့ရဲ့ပြည်သူတွေကိုသေသေးချာချာဒီကိစ္စကိုစဉ်းစားနေကြလို့ပါ။အခုလက်ကမ်းစာဆောင်တွေကျမတို့များမကြမီမှာဝေပါမယ်။အဲ့လက်ကမ်းစာဆောင်တွေထဲမှာဆိုလို့ရှိရင်ဒီ436ကိုဘာဖြစ်လို့ကျမတို့ပြင်သင့်တယ်လဲပြင်ကျင်တယ်လဲဆိုတာကိုကျမတို့ထည့်ထားပါတယ်။ဒီလိုပြည်သူ့ရဲ့ထောက်ခံမှုကိုတောင်းခံတဲ့အခါမှာသေသေးချာချာပုံဝင်နေနေရှင်းပြပြီးမှဒီထောက်ခံမှုကိုတောင်းခံပါတယ်။နားမလည်လို့ကျွန်တော်ခဏခဏပြောပါလေ။ကျမတို့ကမေတ္တာထားလို့ထောက်ခံတာလေ။ကျွန်တော်မိုးထားပါလေ။ဒါပေမဲ့ဒါမလုံလောက်ဘူး။မေတ္တာထားလို့ထောက်ခံတာဟာသေချာစဉ်းစားပြီးတော့ထောက်ခံသင့်တယ်လို့ယုံကြည်လို့ထောက်ခံတာလောက်အနှစ်သာရမရှိပါဘူး။ဒါကျမတို့ပြည်သူလူတို့ဟာကျမတို့ပေါ်မှာမေတ္တာရှိတယ်ဆိုလို့ရှိရင်ဒီလက်ကောင်းစာဆောင်လေးကိုတော့ဖတ်လိုက်ပါဖတ်ပြီးတော့နေလာပါနေလာပြီးတော့အဲ့ဒီတွေအကြောင်းအရာတွေကိုနားလည်အောင်လုပ်ပါနောက်ကိုယ်တွေဖို့ကိုယ့်ရဲ့ပတ်ဝန်းကျင်နားလာလို့လည်းလုပ်ပေးပါအခုအချိန်မှာအခုအချိန်ဆိုပြီးတော့ပြောရမှာတော့ဒါအရင်ဆယ်စုနှစ်နဲ့ချီပါပြီကျမတို့ရဲ့ပြည်သူတွေကစာဝင်နေရေးနဲ့အမြဲနေတဲ့လူကရုန်းကန်နေရတဲ့အခါကျတော့တချို့ကနိုင်ငံရေးဘက်ကိုပြန်လှည့်မခြင်းနိုင်ဒါလည်းကျမတို့ညပေါင်းများစွာကြားခဲ့ရတဲ့ကိစ္စပါအထူးသဖြင့်ကျမတို့ကြမ်းကြမ်းတမ်းတမ်းဖက်ကြော်နေရတဲ့အခြေအနေပေါ့နော်2010အရင်တုန်းကဆိုရင်အခုတည်းကတောင်မှပို့ပြီးတော့ခက်ခဲတဲ့အခြေအနေကျမတို့ဖြတ်ခဲ့ရပါတယ်အဲ့ဒီတော့ဆိုလို့ရှိရင်ခဏခဏပြောပါတယ်အာဒီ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 နိုင်ငံရေးကိုလက်မကြည့်နိုင်ဘူးပေါ့အန်တရာရီကများတယ်ကိုဝင်းကိုဝင်းစာကိုရှာနေရတယ်ကိုပဲတခြားဟာကိုသူအယုံနဲ့မထည့်နိုင်ပါဘူးဆိုပြောတာကိုကျမတို့အများကြီးကြားရပါတယ်အဲ့ကျမတို့ခဏခဏပြောပါလေနိုင်ငံရေးကိုစိတ်မဝင်စားဘူးလို့ကိုကဘယ်တော့ပဲပြောပြောနိုင်ငံရေးကကိုယ့်ကိုစိတ်ဝင်စားနေတာပဲကိုမပတ်သက်ချင်နေတယ်နိုင်ငံရေးကကိုယ့်ကိုလာပတ်သက်ချင်နေတယ်ဆိုတော့ခဏခဏပြောပါဒါထက်တလဲလေးကျမတို့အများပြည်သူသဘောပေါက်လို့ကျမတို့ပြောပြရတယ်ဒီနိုင်ငံရေးဆိုတာဟာနေသူကဈေးသွားတဲ့အိစာနဲ့လည်းမကိန့်ကွာနေဘူးအရှင်မတယောက်ကဈေးသွားတယ်ဒီနေ့ဈေးတက်သွားတယ်ဘာဖြစ်လို့ဈေးတက်သွားတယ်အကြောင်းရင်းနောက်ရှာစီနိုင်ငံရေးပဲနော်ဟိုဈေးကိုသွားတယ်ဈေးသွားတဲ့အခါဈေးရမရှိတော့ဘေးရောက်သွားတယ်တောင်းနေတာပြောင်းသွားတယ်ဆိုတော့အဲ့ဒါလည်းနိုင်ငံရေးပဲဟုတ်ဈေးသွားတယ်ဈေးသွားတော့လေကိုရကိုဝယ်လာတယ်ဘာဖြစ်လို့လဲဆိုတော့ကိုကတတ်နိုင်တာဒါပဲဟိုနောက်တော့ကိုတတ်နိုင်လို့ကိုဝယ်လာတဲ့စီရတယ်ဂျမရေးနဲ့မကန့်ညီတဲ့အခါကျတော့အဲ့ဒါလည်းနိုင်ငံရေးပဲနိုင်ငံရေးဆိုတာဟာအရှင်မတယောက်တောင်မှဘယ်လုံးမှလက်လူရှိထားရတဲ့ကိစ္စမဟုတ်ဘူးနိုင်ငံရေးဆိုပြီးပြည်ပြည်နဲ့အဲ့ဒါကြီးကနိုင်ငံရေးပဲဒီတော့ကျမတို့ရဲ့ခလေးတွေကျောင်းသွားတယ်ကျောင်းသွားတဲ့အခါကျရင်အဆင့်မပြေတဲ့ပညာတွေသင်နေရတာလေဒါလည်းနိုင်ငံရေးပဲအခုကျမတို့ပြည်သူတွေမှာရှင်ကျမတမားလို့တမားတွေနဲ့စကားပြောပြီးရွှေနေပြီးလေသူတို့ကဘာအစိုးရကိစ္စအစိုးရကြီးရကြီးကြီးမားတဲ့ကိစ္စတွေဟာဘာတွေလဲဆိုတော့အများကြီးသူဘာပြန်ပြောလဲဆိုတော့မိသားစုတွေကတယောက်ယောက်ငါ့ဘာမဖြစ်မှမကြောက်မှမဖြစ်မှအရန်ကြောက်တယ်တဲ့ဘာဖြစ်လို့လဲဆိုတော့တယောက်အဲ့လိုရောဒီလိုဂျမိုင်းကြီးထုတ်တဲ့သွားပြီဆိုလို့ရှိရင်ယောဂတမှုကိုရသွားပြီဆိုလို့ရှိရင်အဲ့ဒီဟာကိုကိုယ်ကိုအကျွေးတင်လိုက်တာမတော်ပါဘူးအကျွေးရခါလည်းမလုပ်တော့ဘူးဆိုတော့ဘယ်နိုင်ငံရေးဒီကမလို့ရနိုင်ငံရေးရနေပကင်းလို့လို့မရဘူးမရတာကြောင့်မဟုတ်နိုင်ငံရေးကိုစိတ်ဝင်စားပါတိအောင်လုပ်ပါ
ကိုနဲ့ဆိုင်ရတဲ့ကိစ္စကိုကိုမသိဘူးဆိုလို့ရှိရင်နောက်ဆုံးနာတာကိုပဲနာမှာပဲဒါကြောင့်မလို့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့ကျမတို့အခုမှမရောက်လာတဲ့ပြည်သက်ပါဘူးဒီရောက်လာတဲ့ပြည်သက်ကတနည်းအားဖြင့်ဆိုလို့ရှိရင်နိုင်ငံရေးအရာပို့ပြီးတော့အများနဲ့ဆိုင်ပို့ပြီးတက်ကြွတဲ့ပုံကိုယ်တွေပါပါလိမ့်မယ်အဲ့တော့တာဝန်တစ်ခုအနေနဲ့ကိုပေါဝင်ချင်ကဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟာဘာဖြစ်လို့အရေးကြီးလဲဆိုတာကိုရှင်းပြစေချင်ပါတယ်ဒါတချို့ကမင်းမယ်ကောင်းပြီဒီဖွဲ့စည်းပုံအခြေခံဥပဒေကပြင်လိုက်ပြင်လိုက်ပြီဆိုတဲ့အခါကျတော့436ကပြင်လိုက်ပြီပြင်လိုက်တဲ့အခါကျလို့ရှိရင်ဒီပြည်သူ့ကိုယ်စားလှယ်ရဲ့အများစုနဲ့ပဲဖြစ်ဖြစ်သုံးပုံနှစ်ပုံနဲ့ပဲဖြစ်ဒီလိုကိုယ်စားဆိုပြည်သူတွေရွေးချယ်တင်ပြတဲ့ပုံကိုယ်လေးပေါ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေတွေကပုံမှန်တွေကိုပြည်နိုင်ပြီဆိုတော့ကျောက်တော့ကျောက်တော့တဲ့ဘာအကျိုးရှိပါလဲလို့မင်းရင်မင်းမယ်အဲ့တော့အဲ့ဒါဘာလဲဆိုတော့ဒီလိုလုပ်နိုင်ပြီဆိုလို့ရှိလို့ရှိရင်ဒီတိုင်းပြည်ရဲ့အဓိကကံကြမ္မာကိုပြည်သူလူထုကနေပြောမိမိတို့ရွေးချယ်တင်မြှောက်ထားတဲ့ကိုယ်စားလှယ်တွေကနေတဆင်းဆုံးဖြတ်လို့ရတယ်။အခုဆိုလို့ရှိရင်အဲ့လိုဆုံးဖြတ်လို့မရဘူး။ရွေးချယ်တင်မြှောက်ခြင်းမခံရထားရတဲ့တပ်မတော်ကိုယ်စားလှယ်တွေကဒီနိုင်ငံရဲ့ကံကြမ္မာကိုဆုံးဖြတ်တဲ့နေရာမှာအဓိကနေရာပါဝင်နေတယ်ဆိုတာကိုပြောရအောင်။ဒီမှာကျေနော်ဒီမှာတပ်မတော်ပေါ်မှာမြစ်တာထားတယ်တချို့ကအဲ့ဒါပြရတော့တောင်မှမကြိုက်ဘူးဒီလိုပြောရပါမလားလို့ဒါပေမဲ့ကျွန်မဒီဇိုင်းပေါ်မှာပြောခဲ့တဲ့ကိစ္စကျွန်မကအခုဒီနေ့တမျိုးပြောပြီးနောက်တဲ့နေ့တမျိုးပြောရတယ်မျိုးမဟုတ်ဘူးအဲ့တော့ဒီတိုင်းကပြောတာကျွန်မတပ်မတော်ပေါ်မှာမြစ်တာထားတယ်ဘာဖြစ်လို့လဲရိုးရိုးပဲခေခေထူထောင်ခဲ့တဲ့တပ်မတော်မျိုးအတ္တကြည့်လိုက်တော့သူ့ခေထူထောင်ခဲ့တဲ့ဟာမျိုးဟုတ်တယ်လို့ပဲပြောမှာဒါမှမဟုတ်ဘူးတော့ကျွန်တော်ဒီလိုလေးရှိတယ်ဒီတိုင်းနဲ့ပြောရမှာပေါ့အဲ့တော့ဒီတပ်မတော်ကိုသိခါရှိစေခြင်းနဲ့ချမ်းသာစေခြင်းနဲ့ပြည်သူတွေဖြစ်တဲ့တပ်မတော်ဖြစ်စေခြင်းနဲ့ဒီရက်ဖြစ်ပြထူထောင်ခဲ့တာပြည်သူတွေကိုကောက်ကွယ်ဖို့ပြည်သူတွေအောက်ကိုနိုင်ဖို့တိုင်းပြည်ရဲ့သိခါကိုမြင့်မြင့်ခင်ပေးနိုင်ဖို့အဲ့ဒါအတွက်ထူထောင်ပေးခဲ့တဲ့တပ်မတော်ပါအဲ့ဒါကြောင့်မလို့ကောက်ကွယ်ရေးဦးစီးချုပ်မှတစ်ဆင့်ကျန်တဲ့တပ်မတော်သားအားလုံးသိသိခါကြစဉ်းစားပါဒီတပ်မတော်ရဲ့သိခါကိုတဲ့ဘုရားလိုလိုလာလာနဲ့လွတ်တော်အတွင်းကနေပြီးတော့၄၃၆ကိုပြင်ဆင်နိုင်ဖို့အတွက်တပ်မတော်သားများကနေပြီးတော့ပထမစပြီးလက်မဆုပ်ကြပါဘူးလို့ပြောတိုက်တွန်းတယ်တပ်မတော်ဘက်ကနေပြီးတော့ဖိတ်ခေါ်မယ်ဆိုလို့ရှိရင်ဒီဘက်ကနေစာအုပ်တစ်ခုတောင်ပို့ထားလိုက်ဦးမယ်ဘယ်မှာဆိုလို့ဒီတော့အခုဒီလူတွေဟာလက်မှတ်ထိုးပြီးတော့ဆန္ဒပြုတာကိုကျမတို့ဘာဖြစ်လို့ရွေးထားလဲဆိုတော့ဒီလိုဆန္ဒပြုခြင်းဟာအေးသေးတယ်အေးသေးတယ်တည်ငြိမ်ရင်ရှိတယ်ပြည်သူလူထုရဲ့ဆန္ဒအမှန်ဆိုတာလည်းကျမတို့ထုတ်ဖော်နိုင်တယ်ကျမတို့ရဲ့ပြည်သူတွေဟာရစ်ကျက်တဲ့နိုင်ငံရေးလုံနိုင်တယ်ဆိုတာလည်းကျမတို့ကဘာကိုပြမယ်အဲ့တော့အဲ့တော့အလောက်ကတော့ဝါရမဆိုင်ကြပါဘယ်မှာသွားပြီးထိုးရမလဲဆိုတာသိအောင်လုပ်ပြီးတော့သွားပြီးတော့လက်မှတ်ထိုးကြပါကိုယ့်ရဲ့အတိုင်းဝိုင်းကိုလည်းဒီလိုလက်မှတ်ထိုးပြီးတော့ဆန္ဒပြုဖို့ဟာကိုတိုက်တွန်းကြပါကိုတယောက်ချင်းနဲ့မပြီးပါဘူးအခုဒီမှာလာတဲ့ပိဋကတယောက်ချင်းတယောက်ချင်းကဘယ်နဲ့တော့စီအောင်နိုင်မှာဖြစ်မလဲပါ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 ပ
်ပေါ့နော်အခုဒီနိုင်ငံရဲ့အဓိကပြဿနာဘာလဲဆိုတော့ခြုံငုံပြီးတော့ကြီးလိုက်လို့ရှိလို့ရှိရဲ့နံပါတ်၁ကတော့အနာဂတ်အတွက်ကျမတို့နိုင်ငံကိုမမြင်တတ်ပါဘူးဘယ်လိုနိုင်ငံမျိုးဖြစ်စေချင်တယ်ဒီကျမတို့လိုချင်တဲ့အနိုင်အနာဂတ်နိုင်ငံရဲ့ပုံပန်းကြတာကိုพอทุบပြီးတော့မစဉ်းစားတာဟာအဓိကပြဿနာအဲ့ဒါဘယ်မှာဘယ်မှာအဲ့လိုကျမတို့စဉ်းစားဘယ်လိုနိုင်ငံမျိုးဖြစ်စေချင်လဲကျမတို့နိုင်ငံဟာအနာဂတ်မှာအမြဲတစေအုပ်စုတွေကွဲနေတဲ့နိုင်ငံမျိုးဖြစ်စေချင်တယ်အုပ်စုတွေရှိမှာပဲเนาะဒီမိုကရေစီဆိုပါတီအတိအသင့်ဖြစ်တယ်ဆိုတော့ပါတီဆိုတဲ့အုပ်စုပေါ့ဒါမှကျွတ်ပြောချင်တာအထူးအခွင့်အရေးအထွေခံထားရတယ်တတ်မတော်ရဲ့နောက်ပြီးတတ်မတော်နဲ့မိစ္ဆာကအစိုးရရဲ့အဲ့ဒါတစ်ဖက်ပြည်သူတွေရဲ့တစ်ဖက်အတိုင်းအတာရဲ့တယောက်အမျိုးတစ်ဖုံအဲ့ဒီလိုကျွတ်တော့မှာမင်းကြီးတဲ့နိုင်ငံမျိုးဖြစ်စေချင်တယ်အဲ့တော့ကျွတ်တော့မှာပထမဦးဆုံးညှိနှိမ့်တဲ့အိမ်မက်တစ်ခုရှိရတယ်ကျမတို့ရဲ့ဟိုစံပြနိုင်ငံပေါ့နော်ဘယ်လိုကျမတို့စံပြနိုင်ငံဖြစ်စေချင်တယ်ဆိုတော့အဲ့ဒါကိုပြောရင်းချက်သူရှိတယ်အဲ့ဒီအထက်မှာဆိုလို့ရှိရင်ပြည်သူလူထုရဲ့စာဝတ်နေမှုနေရေးဟာအင်တာမအရေးကြီးပါတကယ်ဒီတိုင်းဒီဒေတာမှာတိုးတက်နေတဲ့အချိန်မှာကျမတို့နိုင်ငံကပြတ်ကျန်ခဲ့ပြတ်ကျန်နေခဲ့တော့အခုကျမတို့ကအမေလိုက်ဖို့ဆိုလို့ရှိရင်ဒုတိယကွာစပြီးကာလတော့ဖေဖေကပြောခဲ့ပြီးလေဒီနိုင်ငံဟာတခြားနိုင်ငံတွေနဲ့အမေလိုက်ဖို့ဆိုတခြားလူတွေလိုက်ဆောက်တဲ့အခါမှာပြေးရမယ်ပေါ့အဲ့လိုပြေးလို့ရှိရင်ဒါမှအနည်း20လောက်ကြာမှတော်တော်ရဲ့ဆိုတော့အနည်းငယ်ဆယ်လောက်လေးကြာတော့မှတို့ဆရာတက်မတော့အထုံမှုအောင်မှရောက်နေလို့ကျမတို့ကပုံဆိုးရဆိုးနေတာ။ဒီလိုတော့မဟုတ်ဘူး။မင်းကတချို့ကဘယ်လိုပြောနေလဲဆိုတော့ကျမတို့အမြန်ပြောင်းလို့မဖြစ်ဘူးပေါ့။ဟုတ်ပါပြီဒီအနာဂတ်ကိုကျမတို့ရဲ့မှန်မှန်ချက်တွေရှိတယ်ကျမတို့ရဲ့အိမ်မက်တွေရှိတယ်။ဒီလိုပြောတော့တိတ်ပြီးတော့လောလို့ရှိလို့ရှိရင်အမှားတွေဖြစ်သွားနိုင်တယ်။တည်ရမှုကိုထိခိုက်နိုင်တယ်လို့ပြောကြတယ်။အဲ့တော့အဲ့ဒီချက်မှာဟိုကျမအခုတလော့မကြာခဏကြာတာပါလဲဆိုတော့อินโดนีเซียနိုင်ငံနဲ့နှိုင်းပြီးတော့ပြောပါတယ်อินโดนีเซียနိုင်ငံကိုခတ်မှမှအခြေယူပြီးတော့လုတ်တင်နေဆိုတော့ဒီမှာပြောမယ်တော့อินโดนีเซียနိုင်ငံမှာသူတို့တတ်မဲ့တော့ဥထုံရေဘိုဂျိုတိစုဟာဒီတက်တာ1965ခုအဲ့ဒီမှာဘိုဂျိုတိစုဟာဒီဆင်းတာ1998ခုနောက်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေပြောင်းပြီးတော့သမ္မတကိုပြည်သူလူထုကဓာတ်ရိုက်ရွေးမဲ့ရွေးချယ်တင်မြှောက်တာ2004အဲ့တော့အင်ဒိုနီးရှားနိုင်ငံနဲ့တူချင်လို့ရှိရင်ကျမတို့ဒီမိုကရေစီနိုင်ငံဖြစ်တင်တာ10နှစ်လောက်ပုံမှာရှိတယ်။အဲ့တော့စောင့်မိုက်ပါမယ်ဆိုတာမပြောနိုင်ဘူး။ကိုလိုချင်တာဆွဲပြီးတော့မပြောနိုင်နဲ့။ကိုတခုလိုချင်လို့ရှိလို့ရှိရင်တစ်မျိုးမလိုရင်တစ်မျိုးဒီလိုလို့လို့မရပါဘူး။ဒါကြောင့်သိတိစရာစဉ်းစားပါ။အစိုးရလုပ်နေတဲ့လူများစဉ်းစားပါ။တမတော်ကစဉ်းစားပါ။ဘာကြောင့်အထူးအခွင့်အရေးတွေကိုယူထားတာလေပြည်သူအတွက်ဟုတ်သလားတကယ်ပဲပြည်သူအတွက်လားကိုယ့်အတွက်လားဆိုတော့တတ်တိရှိရှိနဲ့ပညာပါပါနဲ့စဉ်းစားပါလို့ကျွန်တော်တက်ပြီးနေပါဟုတ်ပါဘူးဒီလိုကျွန်တော်ပြောရင်းဟာကျွန်မရန်လုံးချောင်မဟုတ်ပါဘူးဘာဖြစ်လို့ကျွန်မဒီလိုပြောရလဲဆိုတော့ဒီလိုပြောတင်ပြောတတ်တဲ့စကားတွေကိုပြောမဲ့လူတွေမရှိလို့ကျွန်မပြောရတာပြောတော့ပြော2005ဒီကပေါ်မှာနိုင်ကြလို့လားနိုင်ကြပြည်သူရဲ့အသေးနှလုံးမရအောင်လုပ်ရမှာပဲတခြားနေရင်တော့လုပ်လို့မရဘူးလို့ပြောရခြင်းတခြားနေရင်ဒီမှာလို့ရှင်မပြတ်တဲ့ရွေးကောက်ပွဲဥပဒေတွေနဲ့ပဲဖြစ်ဖြစ်မပြတ်တဲ့ခွေးစည်းပုံအခြေခံဥပဒေတွေနဲ့ပဲဖြစ်ဖြစ်မပြတ်တဲ့နီးတွေနဲ့ပဲဖြစ်ဖြစ်2005ရွေးကောက်ပွဲကိုနိုင်မဲ့အစားမနိုင်တာမှပုံရသိက္ခာရှိပါလေလို့ပြောတယ်နိုင်ရေးဆိုတာဟာနောက်ဆုံးတော့အဓိကမဟုတ်ပါဘူး။ဘဝမှာရှုံးတဲ့အခါရှုံးနေ၊နိုင်တဲ့အခါရှုံးနေတယ်။ဒီမိုကရေစီနိုင်ငံရေးသဘောတရားအရဆိုရင်လည်းဒီတိုင်းပဲ။ဒီရွေးကောက်ပေါ်မှာရှုံးတဲ့လူတွေနောက်ရွေးကောက်ပေါ်မှာနိုင်ကြတာလေ။ဒီလိုပဲရှုံးလိုက်၊နိုင်လိုက်၊ကျက်လိုက်၊ကျလိုက်။အဲ့ဒီဟာတွေကဒါတွေကအဓိကမဟုတ်ပါဘူး။အဓိကကျတာရှုံးပုံနိုင်ပုံကအဓိကကျတာပဲ။သိက္ခာရှိရမယ်၊မှန်ကန်ရမယ်။ကိုယ်နိုင်ပုံနိုင်လေးကမှန်မှန်ကန်ကန်နဲ့သိက္ခာရှိရမယ်။ကိုရှုံးပုံရှုံးနေရတယ်ခမကန်ကန်နဲ့တိတ်ခါရှိရတယ်တချို့ကြတော့နိုင်တဲ့နေရာမှာကြတော့တိတ်နိုင်သားချပဲရှုံးကြတော့မရှုံးတော့ဘူးအဆုံးခံတာဒီတော့ဒီတော့အရှုံးခံတာချင်းကွာလေပညာတမျိုးပဲတိတ်ခါတမျိုးပဲသူတို့စစ်စကားနဲ့ပြောရမယ်ဆိုလို့ရှိလို့ရှိရင်ရုပ်သိမ်းခြင်းပေါ့နော်
သိက္ခာရှိရှိနဲ့ရုပ်သိခြင်းအိန္ဒြာအိန္ဒြေရရနဲ့ရုပ်သိခြင်းသိက္ခာရှိရှိနဲ့အိန္ဒြေရရနဲ့ပြည်သူလူထုရဲ့ဩဝါကိုခံပြီးတော့ရုပ်သိပုံရုပ်သိနည်းကိုမလို့ကြင်ကြဘူးလားလို့ကြားရမယ်။အဲ့ဒီလေးဟာတော့မြတ်တော်အတွင်းမှာကိုယ်ကလိုလိုချင်ချင်နဲ့နိုင်ငံရဲ့အနာဂတ်စဉ်းစားပြီးတော့ပြည်သူလူထုရဲ့ဆန္ဒကိုအလေးထားပြီးတော့ဆုတ်တဲ့နဲ့အချိန်မှာတိခါရှိရှိနဲ့ဆုတ်ပါဘာမှဆွေးရည်ကြမရှိပါဘူး။မပြောလေကျွန်တော်ဟာအခုချက်ချင်းလောက်ရမယ်ငါးရက်အတွင်းလောက်ရမယ်ဆယ်ရက်အတွင်းလောက်ရမယ်ကျွန်တော်ဒီလိုမပြောပါဘူး။အားလုံးဟာညှိနှိုင်းပြီးတော့ဆွေးနွေးပြီးတော့လူကြီးလူကောင်းပြည်ပြည်နိုင်ငံကြီးသားများပြည်ပြည်ကျွန်တော်ဖြစ်မြောက်အောင်လုပ်ပါလို့ရပါတယ်။ကျွန်တော်တို့ပြည်သူကလည်းဒီဟာကိုသဘောတူမယ်လို့ကျွန်တော်ယုံကြည်ပါတယ်။တချို့ကမခံနိုင်တဲ့အကြောင်းတွေလည်းနည်းနည်းအော်ကြောင့်ဖြစ်ကြတယ်လို့ရှိတာပေါ့နော်။ဒါနဲ့တကယ်တော့ကျွန်တော်ရဲ့အတွေ့အကြုံမှာကျွန်တော်တို့ပြည်သူတွေဟာဟိုညံမသေးပါဘူး။ရှင်းပြလို့ရှင်နားလည်လွယ်ပါလေ။အဲ့တော့နားလည်တဲ့ပြည်သူနားလည်လွယ်လွယ်တဲ့ပြည်သူရဲ့အတောင်ကိုနားထောင်ကြပါ။ကျွန်တော်နိုင်ငံမှာလွတ်လပ်ရေးအများကြီးစီးပွားရေးရတဲ့အဆင်မပြေဘူး၊ကျန်းမာရေးအဆင်မပြေဘူး၊ပညာရေးလည်းအဆင်မပြေဘူး။အဲ့ဒီအစီအစဉ်ရတဲ့အခါကျတော့ဒီဟာလေးကြည့်ရအောင်မေးဒါကြောင့်ဖွဲ့စည်းပုံအခြေအနေဥပဒေကိုဖိနှိပ်ထားပါလို့ပြောတဲ့ဟာတွေကလည်းဒါလို့တကယ်တော့အာရုံဆွဲရတယ်။အခုဥပဒေပေါ်နိုင်တဲ့ရှင်းပြတော့ရတယ်။ကျမရေးလို့ပညာရေးလို့လူမှုရေးလို့ဆိုရတယ်ဒီဖွဲ့စည်းပုံအခြေအနေဥပဒေနဲ့ဆက်နွယ်နေတယ်ဆိုတော့ရှင်းပြသွားပြီဆိုတော့ကျမအနေနဲ့ထပ်ပြီးတော့အထူးထူးချွေချွေရှင်းပြဖို့မလိုတော့ပါဘူး။အခုကျမပြည်သူလူထုကိုနားလည်ကြည့်ကျမတော့အခုဖွဲ့စည်းပုံအခြေအနေဥပဒေပြုပြင်ပြောင်းလဲရေးကိုလွတ်တဲ့နေရာမှာအမျိုးသားရင်းကြဆင်းရေးဆိုတော့ကျမတို့လူကိုဘယ်တော့မှကျမတို့လက်ချင်မပြတ်ဘူးဆိုတာဒါပထမကိစ္စ။အမျိုးသားရင်းကြဆင်းရေးပို့ပြီးတော့ခိုင်မာအောင်လို့လွတ်တဲ့နည်းရဲ့ပါရင်ဒီဖွဲ့စည်းပုံအခြေအနေဥပဒေကိုပြင်ကျင်တယ်။ဒုတိယချက်ကကျမတို့နိုင်ငံမှာသိက္ခာရှိရှိပြီးသိက္ခာရှိပြီးတော့ရင့်ကျက်တဲ့ဒီမိုကရေစီနိုင်ငံပြည်ပတဲ့လုံနည်းလုံထုံနေတယ်ကျမတို့ဒီဖွဲ့စည်းပုံအခြေအနေဥပဒေကိုပြင်ဆင်ကျင်တယ်။နောက်ဆုံးကြတော့ဒီနိုင်ငံဟာဒီမိုကရေစီဘက်ကိုလှမ်းနေပါလေလို့ပြောတဲ့ပုဂ္ဂိုလ်များဟာဘာဖြစ်လို့ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ကျင်တာလဲဆိုတာကိုကိုယ့်ပါကိုယ်ကိုပြန်ပြီးစဉ်းစားကြပါလို့ဒီမှာပြောချင်ပါတယ်။ဒီလိုတွေကိုပြင်ရမှုမရှိမှဆိုးတယ်ဆိုတော့ချိန်ချမှုကြီးနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းကိုမပိတ်ပြပါနဲ့။ကျွန်တော်ဒီလိုတွေကဖွဲ့စည်းပုံအခြေခံဥပဒေပြင်းလို့ရှိလို့ရှိရင်မတိမငြိမ်မှုရှိမယ်လို့ပြောတဲ့ချင်းချမှုတွေတော့မကြောက်ပါဘူးမလားအဲ့တော့ပြဿနာတွေတော့ရင်ဆိုင်နိုင်တယ်မလားဒါတော့ကျွန်တော်ကပြောရမယ်တခြားလူတွေကြောက်လို့ရှိရင်လည်းပြည်သူတွေမကြောက်ပါဘူးဆိုတော့အဲ့ဒီကောင်ကပြည်သူ့ဘုံချေတာတွေကိုအများဆုံးပြင်ဖို့အားဝိုင်းဝိုင်းပြီးတော့ဝိုင်းဝိုင်းပြီးတော့ကျမတို့ညီညီနဲ့လည်းလုပ်ကြတယ်ကျမတို့ကပြည်သူ့ဘုံမှာကျမတို့ရံပက်ကိုမထားပါဘူးဒီတော့ပေါ်လာပြိုင်မဲ့ပေါ်လာဆိုင်အောင်လို့အမှန်တော့မနိုင်တော့ဘူး။အဲ့တော့ကျွန်တော်ကလည်းဒါကလည်းဒါကလည်းပေါ့ဘူးပေါ့။ပြီးတော့အဲ့လိုကျွန်တော်ကစိတ်ထားစေခြင်းပဲ။ပြိုင်မဲ့ဆိုတာဟာမိဆွေလက်ဖြစ်နိုင်တယ်၊ရန်သူလက်ဖြစ်နိုင်တယ်။ဒါနဲ့ရန်သူဖြစ်စရာအကြောင်းမလိုဘူး။ဘာဖြစ်လို့အားလုံးဟာတနည်းအားဖြင့်ကျွန်တော်တို့ဒီလောကကြီးမှာပြိုင်နေကြရတာလေ။ဒီဘဝနဲ့ဘဝမှာရှင်သာမှုအတွက်ဟဲ့လားဟိုသေးတယ်မှာဆိုလို့ရှိရင်ကမှသေးတယ်များပြန်ရောင်းရတာပေါ့သူဆိုင်ကလာပြောက်ဝဲစီချင်တာ ਉਹ ဒါပေမဲ့ကိုယ်ဆိုင်ကလာမဝဲစီမဝဲလို့ဟိုဘက်ဆိုင်ကတော့ပဲဟိုဘက်ဆိုင်ကလူလိုက်နေစင်တော့ဘယ်ဟုတ်မလဲအဲကျွန်တော်တို့ဟာပြန်ပက်ဆိုတော့ရှိခံပါလေရံမဲ့တွေကျွန်တော်ထားကြမလို့ပါဘူးကျွန်တော်တို့နိုင်ငံရဲ့အနာဂတ်အတွက်ပြည်သူလူထုအနေပြီးတော့ခိုင်ခိုင်မာမာနဲ့ကိုယ့်ရဲ့ဆန္ဒတွေကိုထုတ်ပေါ်တဲ့နေရာမှာအစ်မေမေလေးထုတ်ပေါ်ပြကြပါကိုယ်မကြိုက်တဲ့လူတွေကိုဆေးရေးတိုင်းခေါ်လာတို့အဲဒီမခွင့်မရပြောတာတို့လုပ်ထားလို့ဒီဟာမျိုးတွေလုံးဝမလုပ်ပါဘူးဒါကျွန်တော်တို့နိုင်ငံသိခါကြပါလေကျွန်တော်တို့အနာဂတ်ကိုမှောင်စေပါလေဒီလိုအပြုတ်မှုတွေဟာဒီတိုင်းပြည်မှာအစီအလာလို့ဖြစ်သွားလို့ရှိလို့ရှိရင်ကျွန်တော်တို့နိုင်ငံအတွက်အင်တာမဆွေးရည်ကြတယ်ဖြစ်ပါလေကိုကျွန်တော်တို့လုပ်ချင်တဲ့ကိစ္စကိုအောင်မြင်အောင်လုပ်မယ်ညီညွတ်ညွတ်နဲ့လုပ်မယ်စိတ်ခိုင်ခိုင်မာမာနဲ့လုပ်မယ်လုပ်တဲ့နေရာမှာကျမတို့ဟာအားလုံးရဲ့ကောင်းကျိုးကိုအတူတူဥတည်တယ်ဒီနိုင်ငံမှာနေတဲ့နိုင်ငံလူနိုင်ငံသားများအားလုံးရဲ့ကောင်းကျိုးကိုကျမတို့ဥတည်ပြီးတော့လုပ်မယ်ဘယ်လိုလဲမတရားလုပ်တာတွေမမှန်မကန်လုပ်တာတွေတော့က
တို့မသိကြအောင်ဆောင်နေဘူးဘုဝင်လေးနဲ့တို့တို့ပေါ်ထုတ်မယ်ဆွေးနွေးမယ်ပြုမြင်ဖို့ဟာတို့တို့မေတ္တာရပ်ခံတို့တို့ကိုယ်တိုင်ကလည်းတတ်တတ်တတ်နိုင်ကြများဒီပြုမြင်ကြောင်းလေးရေလုပ်ငန်းထဲမှာပါဝင်ပြီးတော့လုပ်သွားမယ်ဆိုတဲ့တန်လေးခံချပါလို့တို့တို့အနေနဲ့မေတ္တာရပ်ခံနေတဲ့ဒီလိုဖြစ်ပါတယ်အစီအစဉ်ရအခမ်းအနားပြီးဆုံးရေးကျင်ညာဖို့ဖြစ်တဲ့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့88မျိုးဆက်ရင်းချမ်းရင်းနဲ့ဖွင့်လင်းလူဖွဲ့စည်းပုံရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှ436ပြင်ဆင်နိုင်ရန်ပြည်သူလူထုလက်မှတ်ရေးထိုးဆန္ဒဖော်ထုတ်ရေးလူထုဟောပြောပွဲအစီအစဉ်အောင်မြင်စွာပြီးဆုံးရောက်ချိန်ညာအပ်ပါရခင်ဗျာ